Alam nga ba? Ana mera di kos lega dua di utje bo no di ala so di machine na patat pi lo tin cha ri bo no ala ri o na ma le lu bo no alo lu lu bo ala so di kos le lou nya bo na google na patat pi lo lou le kos bo di kos ma ala lou do kwa lu myo formula ri ba la bo no ala ri ala so try pi lo na le lu myo lai na le ma la lo ko lai phat ti ya ma bo no ko ma ba o tadi tha mi le so ko ma di လိုပြောရမလဲဒီသင်္ချာနဲ့ပတ်သက်ပြီးတချို့ဟာတွေ refresh လုပ်ဖို့လိုအပ်လာတယ်လို့မြင်တာပေါ့နော်ဘာလို့ဆိုတော့ဒီဟာကကိုမသိတာမဟုတ်သိရတယ်ဒါပေမဲ့တော်တော်များများဒီ7ထဲမှာလုတ်ခဲ့တာဖြစ်ဖြစ်တောင်းတော့ရပဲလုတ်ခဲ့တာဖြစ်ဖြစ်အဲ့လိုဆိုတော့တော်တော်များကွာမိနေတာညားတယ်ပေါ့နော် relent လုပ်တဲ့သဘောဆက်ပေါ့နော်ကိုမသိတာတော့မဟုတ်သိတယ်ဒါပေမဲ့တော်တော်များကိုအုံနောက်တွေမှာမရှိတော့တဲ့ညားတာဖြစ်တဲ့အတွက်ကိုကပြန်ပြီးပြန်လေ့လာရတဲ့သဘောပေါ့ဒီဒီနေရာ edit bar တော့ပါလို့ဆိုတာလည်းအဲ့လိုဆိုတော့9တန်း7တန်းလောက်ကတင်ခဲ့ရတဲ့ဟာတွေပေါ့အမှန်တမ်းဆိုဒီရန်ကုန်မှာဆိုပေါ့နော်ตุ้มอ่ะบายปามเลยสอဒီมาบ่เนาะအခုဒီနေရာ edit bar တွေပါမယ်ဒီဟာလေးရာဒါလုံးဝ machine နဲ့ပတ်သက်တာတိတန့်တင်ချာတိတန့်ပါเนาะတခြားမဆိုင်တဲ့ဟာတွေလုံးဝမပါဘူးเนาะအခုဒီมาဆိုရင်ဒီ course ကဒီ display လောက်လို့ဆို specialization တက်နေတာဗောเนาะဒီ specialization မှာ course 3ခုပါတယ်သူอ่ะโอเคကြည့်အောင်နှာဒီ course อ่ะဒါ course 1ဒီอ่ะ course 2 course 3ဗောเนาะခုနကကိုတယောက်ပြောတာဆိုလဲ calculus လေးလာကျင်တယ်လို့ပြောရမှာလားအဲ့တော့အဲ့လဲဆိုတော့ဒီဟာကိုအရင်သွားပြင်ပြီးဒီဟာသွားမယ်ပေါ့နော်အဲ့လိုပုံစံမျိုးလေးဒီ course လေးမှာကဘာတွေသင်ရမလဲဆိုရင်ဒီနေရာ algebra ကဘယ်လို better တွေ matrix တွေကိုဘယ်လိုလုပ်လုပ်လဲဆိုတဲ့ဟာကိုအဓိကသင်ရမှာပေါ့နော်ပြီးရရင်ဒီမှာအဓိကကသူ့ရဲ့ဒီ course လေးသွားရအောင် okay ပထမဆုံး course ကိုတော်တော်များများကဒီဟာလေးကိုတော့ LS ကဒါ enroll ဖြစ်သွားပြီးဖြစ်တဲ့အတွက်ကအဲ့လိုဆိုတော့ LS က financial aid တော့မပေါ်ပေါ့နော်တကယ်လို့ကိုကဒီဟာကိုစိတ်ဝင်စားရတကယ်certificate ပဲလိုချင်နေဆို financial aid လေးလျှောက်ကြည့်ပေါ့နော် LS ဘယ်လို financial aid လျှောက်ရလဲဆိုတဲ့ဟာကိုတော့ LS မပြောတော့ဘူးအဲ့တော့အရင် course မှာလည်းတော်တော်များပြောခဲ့တယ်ပေါ့နော်အဲ့လိုဆိုတော့ဒီ LS ဆိုဒီ group တဲမှာရှိတယ် registration ဆိုတဲ့ဟာလေးတခုမဟုတ်တခုသွားကြည့်လိုက်ရင်သူက financial aid ကိုဘယ်လိုဆောက်ရလဲဆိုတာလေးကိုပို့သိနိုင်တယ်ပေါ့နော်အဲ့တော့အဲ့ဒါလေးကို LS မသွားတော့ဘူးလို့ဒီ course မှာဘာတွေပါလဲဆိုတော့ဒီလို syllabus ဆိုတဲ့ဟာလေးမှာဝင်ကြည့်လို့ရတယ်ပေါ့နော်ဒီမှာဒါသူများဘာတွေပြောရလဲပေါ့ဒီမှာအဲ့ဒါဒါအဓိကပေါ့နော်ဒီဟာ instructor ရဲ့ဘယ်လိုကိုအသင်မလဲဆိုတဲ့လူတွေပေါ့နော်ကိုဝင်ကြည့်လို့ရတယ်ဒီ course ကို register လုပ်ချင်းဒီမှာဆိုရင်ဒါဘယ် university ကပါလဲအော်ဒီမှာဒီ Imperial College of London အဲ့ဒီဟာပေါ့နော်ဒီမှာသူအဓိကဘာကိုသင်ပေးမလဲဆိုတော့ CO ပါ Okay ဒီမှာဆိုရင်ဒီဟာပေါ့เนาะဘာဖြစ်လို့ linear algebra လို့ရေးသုံးကြရလဲဘာဖြစ်လို့ better တွေကိုဘယ်လိုလုပ်ရမလဲเนาะဘယ်လိုပေါင်းနှုန်းမြောက်စာ operation တွေ better နဲ့ပတ်သက်တာဘယ်လိုလုပ်ရမလဲဆိုတော့သူအဓိကပြောနေပေါ့เนาะဒီဟာကျတော့တည့်ရေးမကြည့်ပါဘူးဒါသူတို့အကြောင်းနဲ့ပတ်သက်တာဘယ်လို grading လုပ်မလဲပါမလဲဆိုရတာပေါ့เนาะ UI ဒီဟာ better နဲ့ပတ်သက်တာဒီ space ပေါ့ dimension space တွေအဲ့လိုသူကပြောကြပါရောလားအဲ့နဲ့ပတ်သက်ပြီးဘယ်လိုလုပ်တင်လဲဆိုရတာ exact လေးပါမယ်အထူးဖြစ်ဒီ linear algebra တွေက better ပေါ့เนาะ better နဲ့ matrix အဲ့လိုအဓိကသင်ရမယ်ဒီမှာဆိုရင်ကွာဒီမှာဆိုရင်ဒီ inner product က modulus ကပါပြောရလဲ inner product တို့ဒီဟာ dot product ဒီဟာရကလုံး calculus မှာပါတယ်ဒီအရင်တော့ကလေကြားဘူးလားတော့မသိဘူး chain rule တို့ပါတော့အဲ့ဒါတွေမှာဆိုတော်တော်များဒီဟာလေးတွေသုံးတယ်ပေါ့ကိုအခုဒါတွေမေ့သွားပြီဆိုတော့ထားလိုက်ပြဿနာမရှိဘူးအဲ့ဒါဆိုတော်တော်များမေ့နေဒီဟာတွေကလုံးပြန်လေ့လာအောင်ပေါ့နော်ဒီမှာဒါလေး bias ကပါသုံးတာလဲတို့ဒီဟာတွေကနောက်ပိုင်းကျရင်ဒီ deep learning မှာပါတယ်ဒီ weight ကိုဘယ်လို bias ထည့်တာတို့ weight ကိုရှာတွက်တာအဲ့ဒါရဒီဟာတွေနဲ့ဆိုင်ပြီးသုံးတယ်ပေါ့နော်တော်တော်များဒီဟာလေးတွေသုံးတာဒါတော့ဒီမှာ course မှာပါတဲ့ဟာတော့ machine learning ကိုအဓိက specialize လုပ်တာလေပေါ့နော်တော်တော်များကြာကွာကိုဒါ machine learning ကိုလုပ်ချင်တယ်ပြီးတော့လုံးဝ perfect course ဆိုတော့ LS အခုမှတွေ့လို့အရင်တော့ LS ရှာနေတင်ချာနဲ့ပတ်သက်ပြီးတော့ပေါ့နော်တော်တော်များကွာကို live လုပ်ဖို့ကြာတော့လည်းအချိန်မပေးနိုင်တာနဲ့စာအုပ်တွေဖတ်ဖို့ကြာတော့လည်းပြင်းတာနဲ့ဒီလို course တွေတခုလည်းများရှိမလားဆိုပြီးရှာရင်ရှာရတယ်ဒီ course လေးတွေ့တာပေါ့နော်တော်လေးများသူ့ရဲ့ material ကိုကြည့်မယ်ဆိုရင်တော်တော်များကိုနဲ့ line နေမယ်လို့ခံစားလို့ပေါ့နော်အဲ့ဒါနဲ့ဒီဟာလေးသူလုပ်ကြရင်ကောင်းမလားဆိုပြီးတွေးဝင်လာလို့ပါဟုတ်ပါပြီဒီဟာလေးကို inode register တော့လောက်ကြာနော်တည်လားဒီဟာလေးကို register လောက်ကြည့်ပေါ့နော်တကယ်လို့အဆင်မပြေ LS ကိုပြောပေါ့အခုလောဆယ်ဒီဟာကို financial aid အရင်လျှောက်ကြည့်ပေါ့နော်အဆင်ပြေကြလားကိုဒီ course number ဒီ course ကိုဝင်လာတွေ့ကြလားမသိဘူးကျွန်တော်ဟုတ်တွေ့ရမှာ yeah member တွေ့အားလုံးတွေ့ရနော်ဒီ course လေးဒီ link တွေကသွားလိုက်ပေါ့နော်ဒီ linear algebra summation line group မှာထည့်ထားပေးတယ်ပေါ့နော်အကိုအောင်ချစ်မို့ LS grid ထည့်ပေးလိုက်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့မှကျေးဇူးပါဒီတွေ့အောင်လေအောင်ချစ်โอเคဒါဟုတ်ကုန်ဟုတ်ကဲ့ဒီမှာ link လေးရှိရဲ့လို့ဒီမှာဒီထဲမှာလည်း link ဒီ group ထဲမှာမရှိတာဘယ်သူရှိလဲမသိဘူးအကို hunter ဆိုတာမရှိဘူးတဲ့နဲ့ရှိလားမသိဘူးအဲမရှိဘူးမှโอเคကိုကိုထည့်ပေးလိုက်မယ်နော်အတက်မတက် LS ဘာလို့ရမလဲပြောပါအတက်မတက် LS ကတန်နဲ့တည်လာတော့မှာလို့နေစင်အားလုံးမှာပါပြီတခုမှလာမတက်ရလဲရိုက်တက်မှာဘယ်သူကြံသေးလဲဒီ group တွေမှာမပါတာဟာညီမရင်ထိုးပါပြီကိုရဲမြတ်တော်မလာသေးဘူးโอเคကိုမွေဟန်ပါပြီမောင်ညွတ်ပါပြီကိုထွတ်ပါပြီဟောလေးပါပြီဟန်โอเคအားလုံးပါပြီเนาะဟုတ်ပြီအဓိကတော့ဒီ course လေးကို LS register in သွားလုပ်စေချင်တယ်ပေါ့เนาะဟုတ်ပြီအားလုံးလို့အဆင်ပြေကြလားโอเค
ီမှာသူရဲ့ grade တွေကဘယ်လိုလဲဆိုတော့ LS တခါမှမလုပ်ဘူးတဲ့ quiz တော့လုပ်ဘူး programming assignment လေးတွေပဲ okay ဒါ programming language ဆိုတော့တောင်းတာလည်းမသိကြအောင် programming assignment လေးတော့ရှိတယ်ပြောတယ်ပေါ့နော်သူကကြည့်အောင်ပါဒါ programming လေးတွေပါ language နဲ့သူရေးခိုင်းတယ်ပေါ့နော်ဒါ quizprogramming matrix let's see they are notebook okay open up ဒါအဲ့ဒါ python မဲ့တင်နေ notebook ဆိုတော့လေအားလုံးအဆင်ပြေပါလေအားလုံးတို့ဒီနေ့မှ python မသိတဲ့လူရှိလားမသိဘူးမရှိဘူးလေ python တစ်ခါမှမလုပ်ဘူးလေလက်လေးထောင်ပြီးကြည့်ပါလားကြည့်ရအောင်ဒီမှာတော့ကိုအောင်ချစ်မိုးတော့လည်းတိတ်မသိနေတခြားလူတွေကတော့ ls python course ကိုပေးပြီးသားထားတယ် python လုပ်ဘူးရမှာကျွန်တော်အားဟုတ်ပြီအဆင်ပြေokay okay python နဲ့ပတ်သက်ပြီးနည်းနည်းပြရမယ်နည်းနည်းတို့အဒီမှာ code ဆိုတော့ဒီ notebook ဆို Jupyter notebook ကိုခေါ်တာတည်းနည်းပြ okay i python ဆိုတော့ဟုတ်ပြီအဆင်ပြေပါပါ python နဲ့ပတ်သက်တာလေးဆိုတော့ဒီ programming experience နဲ့ရ experience နဲ့ရမယ်ပေါ့နော်ဒီတို့ဒီမှာဆိုသူနန်းဖိုင်သုံးမယ်နည်းနည်း ls ဝင်ကြည့်ကြပါဦးဒီ assignment တွေဘယ်လိုလဲဆိုတော့ဒီမှာဘာအဓိကပြောဒီမှာနန်းပိုင်ဟာ quantity ပဲမောင်းလေးထုံးခိုင်းနေလုံးဝနော်နန်းပိုင်ဘယ်လိုတော့မောင်းလေးသိပါရဲ့ဆိုတော့ဒီမှာနန်းပိုင်လုံးဝတန်ပါဒီ matrix နဲ့ပတ်သက်လိုက်လုံးဝနန်းပိုင်လုံးဝလုံးဝပဲနန်းပိုင်ဘယ်လိုသုံးရလဲပါတော့ okayokay as an ls အရင်ဆုံးဒီ virtual environment ဘယ်လိုလုပ်တင်လဲဆိုတော့အရင် create လုပ်ပေးရပို့ကောင်းမှာတယ်ဒီဟာကြတော့ဒီဟာဒီ browser နဲ့လုပ်ပေါ့နော်အဲဆိုတော်တော်များဘယ်လိုလုပ်လဲဆိုတော့ကိုယ်ကိုယ်နိုင်ကိုယ့် program လေးနဲ့ကိုယ်ရေးကြည့်တာများတယ်ပေါ့နော်ရေးကြည့်ပြီးတော့မှကိုနားလေဘာဖြစ်မှာပြီးတော့မှ submit လုပ်လုပ်တာများတယ်ဒီဟာအဓိကတော့ဒီကိုယ်ကိုအလုပ်မယ် okay good good ဆိုတော့ဆိုဒီဟာ ls တို့အတွက်လည်းတော်တော်လေးအသုံးနဲ့ပြောလို့ရမယ်တင်ချာလေးလေးလာတယ်ဒီ programming ကိုလည်းပုံနေနေကျွမ်းအောင်ဖြစ်သွားတယ်ပေါ့နော်ပါပြီအစင်တေကြလာအောင်ဒီပေါ့နော်ဒါဆိုဒီဟာ grade နဲ့ပတ်သက်လာအဲ့လိုအခက်ခဲတော့မရှိတော့ပါဒီမကွာလုံးဝတန်ဖို့ရမ်းရှိတယ်ဒီဟာအခုဒီ LS နားမလဲလို့ဒါပါပြောချင်တယ် explanation အပြင်တစ်ခုမှဒီဟာသုံးမယ်ပြောအခုဒီ concept ကိုပုံနဲ့မရောက်လာသေးတာတော့မသိရဟုတ်ပြီကိုတော့က okay အခုလောစဒီ course ကိုလုံးဝဒီ audit mode ရပြီရဲ့လူများရှိရင်လက်လေးထောင်ပေးပါaudit mode လေးသွားပြီးရဲ့လူတွေလေ okay ကိုမောင်လေးထွန်းခိုင်လေးရပြီးသွားပြီခြားလူတွေလည်းဒီကဲ audit mode လေးသွားကြည့်ပါဘောနော် okay ရင်ထူပြီးပြီခြားလူတွေရော audit mode ဒီရောက်ပြီးသွားပြီလား audit mode ဘယ်လိုလုပ်ရလဲဆိုတော့ခြားလူတွေသိမှာအကိုအောင်ချစ်မိုးအစဉ်ပြေတာမသိ audit mode ကဘယ်လိုလုပ်ရလဲဆိုတော့ကအာမသိဘူးမသိဘူးမအဲ audit mode တော့မသိမောင်လေးထွန်းခိုင်လေး audit mode ကိုညီမဝင်လိုက်ပြီမလားဘယ်သူ screen share လုပ်ရလဲကိုကျော်သူဟန်ထွန်းsequence share လို့ရလား ls ကလုပ်ပြီးသားဆိုတော့ ultimate ကိုဘယ်လိုလုပ်လို့ပြန်ပြဖို့အဆင်မပြေဖြစ်နေလို့ခြားတရရော sequence share လို့ရမလို့တရရော်ရှိလားမသိဘူးဟော ultimate မဟုတ်ဒီတိုင်းပဲကျွန်တော်လည်းဟိုကလောက်ထားတာကြီး ultimate ပေါ်တာနည်းနည်းရှင်းအင်းလျှောက်တာကြာနေပြီ okay okay အဲ့ဒါဒီလိုမောင်လေးထွက်ခိုင်းလေး sequence share လိုက်အမပြမယ် ls ပြန်ပြလို့ရမလဲဆိုတာ desktop sharing လုပ်လိုက်မယ်နော်မောင်လေး share လိုက်နော်အမကျွန်တော်အခုမှ ultimate လုပ်မယ်โอเคเนี่ยเตี้ยยอกแชร์ละอย่าไปทําดิเอาละชิ้นจักเจนโตเตี้ยยอกสกรีนแชร์ละอเซนเตี้ยตัวเนี่ยโหอ่าชิ้นหมดแล้วตีว่าล่ะบะโลลงอ่ะเลยสว่าโอเคจุ๊บๆบาทําอะไรชิโอเคยินซ้อมเบลโอเปลี่ยนตัวมาเลยสว่าดาบะตัวเลยดูแชร์ไปอ่ะดูแชร์ไปอ่ะนะเกดโหเดี๋ยวจนๆโอเคโอเคโอเคยินซ้อมมาเลยโค้ชโฮมเพจโกยินตัวโค้ชอินโฟเนทไลค์โค้ชอินโฟตัวนะหมดเลยไอ้ตัวได้ยาละเว้ยเออตัวไลကို course era ကောက်ကောရေနောက်ဖွင့်တာဘူးလားရှိလားမသိဘူးကိုရှိရရှိရမှာ okay okay ပြေ okay အဒီမှာ origin လို့ပေါ်တာဘူးနော်အဓိကဒီဟာလို့ပြန်သွားဒီ mathematics for machine learning specialization ပြန်ပြန်နေအပေါ်ဟာလေးနည်းအဲ့ဒါလည်း course ရောက်သွားတယ်ဟောမော်ဒီ okay course info ပြန်သွားဖြစ်တယ်ဖြစ်တယ်ငါကြံနေရနည်းနည်းခေါင်းဆုပ်ရှုပ်တယ်ပေးစာနေမှာမောင်းလိုက်ရမှာဆို quality mode တောင်ရောက်နေဒီ stick ကိုမရောက်သေးလို့တရားလို့ခြင်းတယ်ဒီ stick ကိုမရောက်လို့ဘူးရှိလဲဒါ auditing ပြီးသွားဥစ္စာလုတ်ပြီးသားကြီးဟုတ်ဒါက auditing mode လုတ်ပြီးသားပြီအဲ့ဒါကြောင့်ဒီ auditing ဆိုပြီးတော့ပြနေပြီလေသူကအဲ့တော့တခြားတရားလောက် screen share ပါမယ်အစမပြေဘူးမကျွန်တော်မလုပ်ပါသေးဘူး okay okay share လိုက် share လိုက် share လိုက်ပြီးသွားเดี๋ยวๆโคสอ่ะโอเคแล้วกูเปลี่ยนตัวไปอ่ะนะโอเคนะโอเคอ๋อมากูอ่ะดีฮะสกอเลอร์ชิพชอบอยู่อ่ะล่ะไม่ชอบกูมาซ่าชอบไม่รู้ชอบๆๆเอ่อซัมมิทลงไปอ๋อซัมมิท
အခု LS ထောက်တစ်စက်တောင်ပြန်မပြင်းဘူးเนาะဒီတိုင်းအဆအဆုံးပြန်ရေးရတော့တော့ LS ကဟို California ကလာတော့ဆိုပြီးတော့တော့မနော် copy paste ကိုလုံးဝလောက်တာလား wow ဒေးစားတယ်ဒေးစားတယ်အမမဖတ်ဘူးဆိုလို့ပြင်တော့ဖတ်တော့ဖတ်ပါဦးဒါပေမဲ့နာမည်လေးတော့ပြင်ဖို့ကိုယ်တော်စီနာမည်ထည့်တာလည်းနားထောင်နာမည်ထည့်တာလည်းတော့ဒါဖြည့်ပြီးတော့ဆောက်လိုက်တယ်မနော်ဆောက်လိုက်ဆောက်လိုက်ဆက်မြှောက်လိုက် yes လောက်လိုက်ပြီးဆက်မြှောက်လိုက် okay okayကြတာနော်โอเคအဲ့တော့ကိုယ်ဆိုကိုယ်ဆက်တော့ပြန်နေမကိုယ်ဆက်သွားလို့ရတယ်ကိုယ်လွယ်စဲဒီဟာမလုပ်ရသေးဘူးဆိုရင်โอเคကိုဒီဟာလေး progress မှာမနေကိုမလို့ဒီ what do you want to learn ဆိုတဲ့နေရာလေးကိုပြန်သွားအဲ့မှာတော့အဲ့ကိုယ်ဆိုပြန်သွားဟုတ်ပြီโอเคပါဒါအဲ့ရောမလောက်ရသေးဘူးဆိုတော့အခု optimal ကိုဘယ်လိုသွားလဲလဲပြောမယ်နော်အခုဒီမှာ end for free ဆိုတာလေးနေလိုက်ပါဒီဟာလေးကိုနေ end for free ကြီးဝိုင်းဒီမှာတွေ့တာအောက်မှာ audit ဆိုတာလေးတွေ့တာကိုအချင်းမို့နိုင်ခဏနေနော်ကိုမနေသေးဘူးအဲ့လေးနေလိုက်ရုံပဲဟုတ်ဟုတ်ကဲ့ okay add audit optimal ကွာခုနကဒါ scholarship ဘယ်လိုချက်လဲဆိုတာ ls ပြင်အခုဗီဒီယိုတစ်ခု share ပေးလိုက်မယ်အခုအဲ့ဝင်ကြည့်လိုက်နော်Okay okay. တခြား course တွေမှာလည်းပြောထားတယ်ပေါ့နော်။ဒါတို့တွေကကွန်တော့ဘူးသားနေတော့ရပြီနေလို့ရပြီ။နေလို့ရပါပြီတို့။သွားဆောင်မယ်။အဓိကကိုလော့စတီကသွားလိုက် financial aid ကိုနောက်မှရှောက်ရရကိုပြဿနာတော့မရှိဘူး။ Okay. ဒီဟာဆိုရင်ဒါ video တွေကလုံးကို lecture တွေကလုံးကြည့်လို့ရပြီ။ assignment တွေကလုံးကိုကြည့်လို့ရပြီပေါ့နော်။ဒီဟာလေးပြီးသွား။ Okay. ကျေးဇူးပါ course screen share ပေးရနော်။ကျေးဇူးပါ။ Okay.Okay I don't know Lord and Aditi yao Aditi အဆင်ပြေကြမယ်ခဏပဲကိုတခြားလူတွေအဆင်ပြေရတူချင်းနဲ့ let's go ပြောပေါ့နော်အဲ့ဆောက်ခုနဒီဗီဒီယိုလေးလုပ်နေရဒီဗီဒီယိုလေးပဲရအောင်ပါလဲဒီဟာလေးလုပ်နေရပေါ့နော်ဘာကြောင့်ဒီအဲ့ဆောက်ဒီဟာကိုဘယ်လိုသွားဖို့အဆင်ပြေရှိတယ်ဆိုတော့အဲ့ဆောက်အရင်မရှင်းပြတော့ပေါ့နော်သင်ချာဆို LS လည်းအရင်မတော်ဘူးLS ကိုလာလည်းအခုမှပြန်ကြည့်တယ်ဆိုတော့ပေါ့နော်အဲ့လိုဆိုတော့ဒီဟာ LS ကဗီဒီယိုကြည့်တဲ့ပုံစံမျိုးလေးနဲ့သွားပဲပေါ့နော်တူတူဗီဒီယိုကြည့်မယ်ပြီးတော့အဲ့ဒီဗီဒီယိုနဲ့ပတ်သက်တာကိုတရံတရားလို့ discuss လုပ်ကြမယ်ပေါ့အဲ့လိုပုံစံမျိုးလေးသွားမလားလို့အဆင်ပြေကြတာမသိဘူးဒီသင်ချာစကားလုံးလေးလည်းအင်္ဂလိပ်နဲ့ပတ်သက်စကားလုံးလေးလည်းဝိုင်းရှင်းကြတာပေါ့ညလို့အင်္ဂလိပ်စာပြဿနာတက်တူတွေပဲရှင်းပေါ့နော်ဒီဟာလေးအရင်နားထောင်မယ်တူလုပ်တဲ့ပုံစံမျိုးလေးပေါ့နော်ဒီဗီဒီယိုတူတူကြည့်မယ်ပြီးတော့သူပြောတဲ့ဟာကိုရင်တော့ဒီလို3မိနစ်ဆို3မိနစ်ပြီးအောင်အလုံးတူတူနားထောင်ကြမယ်ပြီးတော့ရင်ဒီဟာနဲ့ပတ်သက်ပြီးတော့တစ်ချက်ဆွေးနွေးမယ်ပေါ့နော်ကိုယ့်ဘက်ကတစ်ချက်ချင်းမရှင်းတာကိုတယောက်တယောက်နဲ့ပြန်ပြီးတော့ရှင်းကြတာပဲဖြစ်ဖြစ်ပြောရင်အရင်တယောက်ကကိုမသိတာလေးကို question ထုတ်တာလေးအဲ့လိုမျိုးနဲ့သွားကြမယ်ပေါ့နော်ပြီး quiz တွေပါတယ် assignment တွေကြတူတူလုပ်ကြမယ်အဲ့လိုမျိုးလေးပေါ့နော်အဆင်ပြေကြလားမသိဘူးအဲ့လိုမျိုးလေးအရင် course တွေကြလဲ slide တွေပဲ prepare လုပ်တယ်ဒီ course ကြလဲ slide prepare မလုပ်ချင်ဘူးသင်ချာဆိုတော့လေရှား question တွေမိစရာရှိလားမသိဘူးဟောမအဲ့အရှင်းအရှင်းအပေးကျွန်တော်ပြောရအောင်LS ကတော့လေဒီဖြစ်နိုင် LS ကဒီညလေပိုင်းကိုဥစားပေးခြင်းဆိုတော့ဒီညပိုင်းက LS အတန်းတွေကနည်းနည်းများတယ် LS နည်းနည်းအချိန်ပြည့်နေအဲ့လိုဆိုတော့ LS ကဒီညလေပိုင်းပေါ့နော်ဒီစနေတင်းငွေတွေနေရာကိုပို့ပြီးဥစားပေးမှာပေါ့နော်ဒီစနေတင်းငွေနေရာကိုဒီ LS လည်းအားရကွာစနေတင်းငွေနေရာကလုံးမရှိဘူးဆိုတော့ဒီတခြားညတိုင်း LS က I အားတို့လေးခေါ်မယ်ပေါ့နော်ကြိုပြီးတော့ပြောတော့ပြောမယ် LS နည်း class ရှိတယ်ဆိုတော့ကြိုပြောမယ်အဲ့လိုမျိုးတော့လုပ်မယ်ပေါ့နော်အထူးဖြစ်စနေတနင်္ဂနွေမှာဘယ်အချိန်လေးကလို့သဘောကျလဲအဲ့ဒါလေးတစ်ချက် LS ကိုပြောပြီးပေါ့နော်သူစတဲ့စတဲ့စနေနဲ့စတဲ့လေးနေရလောက်ကြတာပေါ့ဘယ်အချိန်လေးအားကြလဲနေ့လေချင်းနေ့လေမနေ့ပိုင်းမဟုတ်နေ့တပိုင်းအဲ့ဒါဥစားပဲညနေပိုင်းလည်းအဆင်မပြေညနေပိုင်းကတခြား class နှစ်ခုရှိတယ်ဆိုတော့လေအဲ့ဒါသူတို့အချိန်ပေးတာလေ prepare လုပ်ဖို့ပါလို့ရှိတယ်ဆိုတော့အဲ့တော့မနေ့ပိုင်းမဟုတ်နေ့လေပိုင်းနှစ်ခုဘယ်အချိန်လေးပို့သဘောကျကြစနေကြော်ပါမယ်။ဟုတ်ပါဘူး။ကိုယ်ပြောကြည့်တဲ့အချိန်ကြီးလိုက်စက်လောက်ကြတာဘယ်အချိန်ပြုလို့ခြင်းလဲမသိဘူး။ခဏနေဝေးဝေး။အဲ့ဒါအဲ့ဒါကိုခဏ recording stop လုပ်လိုက်မယ်နော်။ပြီးသွားမှဒီအချိန်လဲဆွေးနွေးကြတာပေါ့။သူက30 minutes ပြည့်တော့မှဆိုတော့လေနော်။ဒါကအချိန်ကဆွေးနွေးတာ recording နဲ့ကတ်ထည့်တာမကောင်းဘူးမကောင်းဘူး။